အောင်မဲမင်္ဂလာပါခင်ဗျာမင်းနာဂျပနီစ်လန်ဂွေ့ဂျ်စင်တာမှကြိုဆိုပါရစေအစရအခုဆိုလို့ရှိရင်တော့ R5 grammar ကိုလေ့လာတာဆိုလို့ရှိရင်အခန်း6ကိုရောက်လာပါပြီเนาะအဲ့တော့အခန်း6ကိုစတင်လေ့လာတော့မယ်ဆိုတော့စရအဲ့တော့ထုံးစံအတိုင်းပဲအရင်အခန်း1ကနေပြီးတော့အခန်း5အထိကိုပြန်နှွေးထားဖို့လိုပါမယ်เนาะဟုတ်ပြီအဲ့ဒါဆိုစရအခန်း6 grammar လေးကိုစပြီးတော့ကြည့်ကြည့်ရအောင်เนาะအခန်း6 grammar မှာစရဒီ particle လေးကိုစပြီးတော့စတွေ့ရပါတယ် particle တစ်လုံးထပ်ထွက်လာပါတယ်ဒါလေးကိုဆက်စီတို့သိပြီသားเนาะအဲ့တော့ဝါ ఓ อืมအဲ့ဒီအဒီတရားကစလို့เนาะ ఓ လေးဖြစ်ပါတယ်เนาะ ఓ ရဲ့အဓိပ္ပာယ်ကတော့စလို့ go ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်เนาะမြန်မာစာမှာဆိုရင် go ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဟုတ်ပြီเนาะအဲ့ဒါဆိုစလို့သူ့ကိုဘယ်လိုသုံးကြမလဲเนาะ go ဆိုတဲ့အဓိပ္ပာယ်ရတဲ့အတွက်ကြောင့်စလို့စာကြောင်းလေးစီပြီးတော့သုံးကြည့်ရအောင်နွားနို့ကိုမတောက်ခဲ့ပါဘူးเนาะနွားနို့ကိုမတောက်ခဲ့ပါဘူးဆိုတော့နွားနို့အရင်စဉ်းစားမယ်နွားနို့ဆိုတော့ဒါကိုတို့ပါเนาะကိုတို့ပါဆိုတော့မီနီနေကိုဆက်လို့ရတာမှအဆင်ပြေပါပဲနွားနို့ဆိုတော့မီတခုเนาะနွားနို့ဆိုတော့မီတခုဟုတ်ပြီเนาะမီတခုကဲနွားနို့ကိုဆိုတော့ဗာထည့်လိုက်ကောင်းမလဲဟုတ်တယ်မီတခုအိုเนาะမီတခုအိုနွားနို့ကိုမတောက်ခဲ့ပါဘူးเนาะမတောက်ခဲ့ပါဘူးဆိုရင်အဲ့တော့အရင်ဆုံးစေလို့ verb ပုံစံ၄မျိုးရှိတဲ့ဟာလေးကိုပြန်ပြီးတော့နှွေးရမယ်ဆိုလို့ရှိရင်ဒါလေးကိုဖြည့်တက်မှာဖြစ်ပါတယ်အဲ့တော့တောက်ဒီဆိုနူမီမတ်နော်မတောက်ပါဘူးဆိုနူမီမာဆန်တောက်ခဲ့ပါရေးဆိုနူမီမာရှိတာမတောက်ခဲ့ပါဘူးဆိုရင်တော့နူမီမာဆန်ဒက်ရှိတာဖြစ်ပါတယ်အဲ့ဒါဆိုရင်နွားနို့ကိုမတောက်ခဲ့ပါဘူးဆိုဘယ်လိုပြောမလဲနူမီမာဆန်ဒက်ရှိတာနော်မီတခုကိုနူမီမာဆန်ဒက်ရှိတာဖြစ်သွားတယ်နော်မီတခုကိုနူမီမာဆန်ဒက်ရှိတာနွားနို့ကိုမတောက်ခဲ့ပါဘူးနော်ဒါပါတီကယ်အိုအကြောင်းပြောပြနေတာဖြစ်ပါတယ်နောက်တစ်ခုကြည့်အောင်စလို့နောက်တစ်ခုကကိတ်မုတ်ကိုစားခဲ့ပါသည်တဲ့နော်ကိတ်မုတ်ကိုစားခဲ့ပါသည်ဆိုတော့ကိတ်မုတ်ရင်စားမယ်ကိတ်မုတ်ဆိုတော့ခဲခီဟုတ်ပြီနော်တိပိတာစလို့ခဲခီဆိုတော့ကိတ်မုတ်ကိတ်မုတ်ကိုဆိုတဲ့အကြောင်းစလို့အိုလေးထည့်လိုက်မယ်ခဲခီအိုနော်ခဲခီအိုစားခဲ့ပါသည်ကဲစားခဲ့ပါသည်လေအဲ့လိုပဲ verb ပုံစံ၄မျိုးရှိတဲ့အကြောင်းစားသည်ဆိုရင်တာဘဲမတ်မစားပါဘူးဆိုဒါပဲမဆန်းစားခဲ့ပါသည်ဆိုဒါပဲမရှိတာမစားခဲ့ပါဘူးဆိုရင်ဒါပဲမဆန်းတဲရှိတာပေါ့အခုကစားခဲ့ပါသည်ဖြစ်တဲ့ကြောင့်ဒါပဲမရှိတာကိုသုံးပါပေါ့အဲဆိုရင်ကိတ်မုတ်ကိုစားခဲ့ပါသည်ဆိုရင်ခဲခီအိုဒါပဲမရှိတာနော်ကိတ်မုတ်ကိုစားခဲ့ပါသည်ဆိုပြီးတော့အဲ့လိုသုံးပြရမှာဖြစ်ပါတယ်ဒါဆိုရင်အိုဆိုတဲ့ပါတီကယ်လေးကိုစလို့ကိုအနေနဲ့သုံးလို့အများကြီးရပါတယ်အဲ့တော့သမင်းကိုစားတယ်ရေကိုတောက်တယ်ဟုတ်ပြီနော်ဓပုံကိုရိုက်တယ်အဲ့တော့စသဖြင့်ပေါ့နော်ကိုနဲ့ပတ်သက်ပြီးတော့ပြောချင်တာတွေရှိလို့ရှိရင်အိုလေးကိုသုံးမှာဖြစ်ပါတယ်ရမယ်နော်ဟုတ်ပြီကဲအဲ့ဒါဆိုနောက်တစ်ခုကြည့်အောင်နောက်တစ်ခုကတော့ဆိုလို့နော်မာစံကာနော်မာစံကာမာစံကာရဲ့အဓိပ္ပာယ်ကဆိုလို့ဗတ်ကြမလားဗတ်တစ်ခုခုပေါ့နော်စားတာနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်စားကြမလားသွားတာနဲ့ပတ်သက်ပြီးပြောမယ်ဆိုရင်သွားကြမလားဟုတ်ပြီနော်အယုတ်ရှင်ကိုအဲ့တော့ကြည်တာနဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်တော့ကြည်ကြမလားအဲ့ဆိုတော့အဲ့ဆိုတော့ဆရာတို့မာစံကာကိုဘယ်လိုမှတ်ထားမလဲဆိုတော့အဖို့ဆက်တဲ့နေရာမှာသုံးမှာဖြစ်ပါတယ်သူများကိုဖိတ်ခေါ်ပြီးအဖို့ဆက်တဲ့နေရာမှာမာစံကာလေးကိုသုံးမှာဖြစ်ပါတယ်ဒီတော်လုံးလေးကိုဆရာတို့မှတ်ထားမယ်နော်အခုနောက်ပိုင်းဆက်ပြောမယ့်ဟာလေးပါမှတ်ထားမယ်ဒါလေးကအရင်အရေးကြီးပါတယ်စောင့်မွေးမှလည်းကျောင်းသားအများစုကခဏခဏမှားကြပါတယ်နော်အဲ့တော့မာစံကာမာစံကာဆိုလို့ရှင်စတို့အရှောနီအမြဲပါတက်တယ်နော်အဲ့တော့များသောအားဖြင့်အရှောနီလေးပါတက်ပါတယ်အရှောနီအတူတူသွားကြမလားဟုတ်ပြီနော်အရှောနီဆိုတာစတို့သိပြီသားအတူတူနော်အတူတူသွားကြမလားအတူတူစားကြမလားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဟုတ်နော်အားကြောင့်မာစံကာရဲ့အဓိပ္ပာယ်ကဗတ်ကြမလားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နော်ကြမလားဆိုတဲ့အဓိပ္ပာယ်ဟုတ်ပြီကဲမာရှောမာရှောရဲ့အဓိပ္ပာယ်ကတော့ဂျာဆိုကြရအောင်နော်မာရှောဆိုတာဂျာဆိုကြရအောင်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နော်မာရှောဂျာဆိုကြရအောင်ဟုတ်ပြီနော်ကဲနောက်တစ်ခုနောက်ဆုံးတစ်ခုကတော့ဆိုလို့မာရှောကာအဲ့ဒီမာရှောအနောက်မှာမှာကာလီတလုံးထည့်လိုက်မယ်နော်မာရှောကာမာရှောကာနဲ့မာရှောကိုခဏခဏမှားကြပါတယ်နော်အဲ့တော့အဲ့ဒါလေးမမှားအောင်တေချာဂေယူဆိုင်ပြီးတော့အဲ့တော့ကြည့်ဖို့လိုပါမယ်လေ့လာဖို့လိုပါမယ်မာရှောဆိုတဲ့အဓိပ္ပာယ်ကကြားဆိုကြားရအောင်နော်โอเคမာရှောကာရဲ့အဓိပ္ပာယ်ကတော့လုတ်ပေးရမလားအဲ့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့အထုပ်ပိုးတွေတဲပေးရမလားဟုတ်ပြီနော်အဲ့တော့ငါသွားပေးရမလားနော်စသဖြင့်ပေါ့နော်တခုခုလုတ်ပေးရမလားလို့ပြောချင်ဆိုတော့မာရှောကာလီနဲ့ပြောမှာဖြစ်ပါတယ်နော်မာရှောကာဆိုတာလုတ်ပေးရမလားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲဆိုဒီတော့လုံးပြန်မှတ်မယ်မာဆန်ကာဗတ်ကြမလားနော်တခုခုလုတ်ကြမလားတခုစားကြမလားသွားကြမလားမာရှောဆိုတာတော့ကြားဆိုကြားရအောင်သွားကြဆိုသွားကြရအောင်စားကြဆိုစားကြရအောင်အဲ့လိုလေးပြောတဲ့ခါမှာသုံးမယ်မာရှောကာကြတော့ဆိုတော့လုတ်ပေးရမလားသွားပေးရမလားစားပေးရမလားတဲပေးရမလားနော်အဲဆသဖြင့်အဲ့ဒီနေရာလေးမှာဆိုတော့သုံးမယ်မာရှောကာလီဖြစ်ပါတယ်
နော်ဒီတော့လုံးကိုယ်ပဲပြပြသိပြီဆိုလို့ရှိရင်စစ်စစ်ကိုဥမာလေးကြည့်ကြည့်ရအောင်နော်ဥမာဆိုပြန်ကြမလားတဲ့နော်ပြန်ကြမလားဆိုအဖော်ဆက်ပြီးပြန်တော်ရင်စစ်စမ်းမယ်ပြန်တော်ရင်စစ်စမ်းမယ်ပြန်တော်ကိုခါဟုတ်တယ်ခါအေရီမတ်အော်နော်ပြန်တော်ကိုခါအေရီမတ်အဲ့ဆိုတော့ remus mass ညမှာ mass မသုံးတော့ဘဲနဲ့ဘာသုံးလိုက်မလဲကြာမလားဆိုတော့ဘာသုံးလိုက်မလဲမာစံကာလီသုံးလိုက်မယ်ဟုတ်ပြီနော်အဲ့ဆိုရင် kairi masanga kairi masanga ပြန်ကြာမလားနော် kairi masanga ပြန်ကြာမလားဖြစ်သွားပြီဟုတ်ပြီနော်โอเคဒါဆိုရင် masanga ဖတ်ကြာမလားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်တစ်ခုအိတ်ကြဆိုတဲ့နော်အိတ်ကြဆိုဆိုတော့ဆိုတော့အိတ်တာကိုရင်စစမယ်ဟုတ်တယ်အဲ့ဒါကို nameless ဖြစ်ပါတယ်အဲ့ဒါကို nameless ဖြစ်ပါတယ်ကြားဆိုဆိုတော့ကျွန်တော်ဘာသုံးရင်ကောင်းမလဲဟုတ်တယ် marshal เนาะ marshal ကြတော့နှစ်ခုပေါင်းလိုက်တော့ name mass နေရာမှာဘာထည့်လိုက်မလဲ marshal ထည့်လိုက်မလား name marshal name marshal ဆိုတော့အိတ်ကြဆိုအိတ်ကြရအောင်เนาะ name marshal အိတ်ကြဆိုအိတ်ကြရအောင်ဟုတ်ပြီเนาะကဲနောက်ဆုံးတစ်ခုသွားပေးရမလားတဲ့เนาะသွားပေးရမလားဆိုတော့အာသွားပေးရမလားစားပေးရမလားเนาะတဲပေးရမလားဟုတ်ပြီเนาะโอเคရိုက်ပေးရမလားเนาะတပ်ပုံရိုက်ပေးရမလားအလိုလီမေးတဲ့ခါကျရင်တုံးတဲ့ဟာလေးဆိုလုတ်ပေးရမလားဆိုဘာလေးတုံးလဲဟုတ်တယ်မာရှော့ကာလေးတုံးပါတယ်အဲ့ဒါကြောင့် mass နေရာမှာမာရှော့ကာလေးထည့်လိုက်မယ်သွားတာကိုရင်စစ်စားမယ်သွားတာဆိုတော့ e ဟုတ်တယ် ikimas ဟုတ်ပြီเนาะ ikimas နေရာမှာဘာထည့်လိုက်မလဲဘာထည့်လိုက်မလဲမာရှော့ကာလေးထည့်လိုက်မယ်ဆိုတော့ ikimashoka သွားပေးရမလား ikimashokaသွားပေးရမလားဆိုတဲ့အဓိပ္ပာယ်လေးဖြစ်သွားပါတယ်ဟုတ်ပြီနော်အဲ့ဒါဆိုစစ်စစ်တို့ဒါလေးကိုသဘောပေါက်ပြီဆိုရင်တခြားဟာတွေအများကြီးလိုက်ပြောလို့ရတာပေါ့နော်အာရုပ်ရှင်ကြည့်ကြစို့နော်အတော့ငါရေးပေးရမလားစသဖြင့်ပေါ့လေနော်ရေးပေးရမလားအများကြီးပဲပြောလို့ရပါတယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးနဲ့စစ်စစ်တို့လေ့လာမယ်နော် grammar အနှစ်ချုပ်မှာဆိုလို့ရှိရင်ပထမဆုံးနံပါတ်1စစ်စစ်ပြောခဲ့တာကတော့o ဆိုတဲ့ particle လေးဖြစ်ပါတယ် go ဆိုတဲ့အဓိပ္ပာယ်ရပါတယ်နော်သမင်းကိုစားမယ်ရေကိုတောက်မယ်နွားနို့ကိုတောက်မယ်စသဖြင့် go လို့ပြောချင် particle o လေးကိုသုံးမှာဖြစ်ပါတယ်နံပါတ်2ကတော့ဆိုတော့အဲ့တော့မာစံကာရဲ့မရှောရဲ့မရှောကာရဲ့အကြောင်းကိုပြောပြခဲ့ပါတယ်မာစံကာဆိုတာတော့အဖို့ဆက်တဲ့နေရာမှာသုံးမယ်အဓိပ္ပာယ်ကတော့ vector မလားကြာမလားဆိုတဲ့အဓိပ္ပာယ်ဟုတ်ပြီနော်မရှောကျတော့ကြာဆိုကြာရအောင်နော်ကြာဆိုကြာရအောင် name မရှောနဲ့name show ဆိုရင်ကြအိတ်ကြဆိုအိတ်ကြရအောင် ikima show ဆိုတော့တွားကြဆိုတွားကြရအောင်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ mashoka ကြဆိုတော့လုတ်ပေးရမလား။နော် mochi mashoka အသေးပေးရမလား။ ikima shoka တွားပေးရမလား။လုတ်ပေးရမလားဆိုတဲ့အဓိပ္ပာယ်ကိုပြောချင် mashoka လေးသုံးမှာဖြစ်ပါတယ်။အားလုံးကတော့ mask ကိုဖြုတ်ပြီးတော့ဒါလေး cut ထိုက်လိုက်ရုံပဲ။ဟုတ်ပြီနော်။ okay အဲ့ဒါဆိုလို့ရှိရင်ဆိုတော့ masanga ရဲ့ mashoka ရဲ့ mashoka ရဲ့ကိုသိချကြည့်မယ်။အဲ့ဒါလေးကမှားတတ်ပါတယ်နော်။အဆောင်ဝဲမှာလည်းခဏခဏမှားတတ်ပါတယ်။အဲ့ဒါကြောင့်သိချကြည့်ဖို့လိုပါမယ်နော်။ဟုတ်ပြီ။အဲ့ဒါဆိုရင်စစ်စစ်ဒီနေ့အတော့အခန်း6ရဲ့เนาะအခန်း6ရဲ့ part 1မှာစစ်စစ်ကအတော့ grammar အနှစ်ချုပ်ကိုစစ်စစ်ရှင်းပြခဲ့ပါဗျ။အဲ့ဆိုတော့ part 2မှာပြန်ဆုံကြမယ်เนาะအဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲ။အားလုံးကျေးဇူးတင်ပါတယ်။အာရီဂတိုဂဇမရှိတာမတ်တာနေ။ဘိုင်ဘိုင်။します。